ိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပေါ်မှာရှိနေကြတော့ရဟန်းရှင်လူပြည်သူအလုံးနှစ်ဟောင်းကုန်နှစ်တင့်နဲ့တူကာယဒုက္ခစိတ်ဒုက္ခနှစ်ဖြာပြည့်စုံပြီးတာယာချမ်းမြေ့မင်္ဂလာပေါင်းနဲ့ကြုံတွေ့ကြပါသည်ဖြစ်ချင်းပြက်ချင်းသဘောတရားတွေရဲ့ဆက်ဆက်နေတဲ့ကောင်းချင်းဆိုးချင်းဆိုတဲ့ကံတရားတွေကိုကျွန်တော်ဆရာဦးကောင်းဆန်လည်းကဖြူလိုက်ဆရာနဲ့ပြောပြမှာဖြစ်ပါတယ်ကရကယာဒီဘွားတွေဆိုဂျွန်20နှစ်နဲ့ဇူလိုင်20နှစ်ကြာမှာမွေးဖွားသူတွေဖြစ်တယ်ဒီယာဒီဘွားတွေဟာယခုကာလမှာတော့ပထမအရွယ်တနှစ်ကနေ25ဒုတိယအရွယ်26ကနေ50တတိယအရွယ်51ကနေ85စတုတ္ထရွယ်85-90အုပ်စု4စုတနှစ်နဲ့တနှစ်ဂျူတွေပြောင်းတယ်လို့ယာဒီခွင်တွေရဲ့ကံတရားတွေလည်းတည်တည်ချာချာနားလည်ရင်အုပ်စုလိုက်ပြောင်းကုန်တယ်ဒါကြောင့်ကျွန်တော်အပင်ပန်းခံပြီးအုပ်စုလိုက်အကြောင်းပြောခြင်းဖြစ်တယ်ပထမအုပ်စုကတနှစ်ကနေ25တတိယအုပ်စုက50နဲ့85အထူးကံကောင်းတယ်ဗျာရွှေငွေကြောက်တံပရမဒေါ်လာဒင်းကားတွေဝင်မယ်ရောင်းတရားရှိတဲ့အိုးအိမ်တိုက်တာရင်ကားတွေထွက်မယ်အကူကြီးကောင်းတွေရမယ်ပြည်တွင်းပြည်ပသွာလာပြစ်မယ်ချစ်သူနှလုံးသားအိမ်တော်ကြီးတာရမယ်ပညာကြီးကောင်းမယ်သူများတွေတောကရောက်နေတဲ့ကြားထဲမှာကိုယ့်အတွက်ကပျော်ရွှင်စရာကဘာလေးဖြစ်နေလိမ့်မယ်26နဲ့50ကြာတောကမျက်ရည်ပင်လယ်ဝေခြင်းလို့ခေါ်တယ်အချီကြီးနှလုံးသားအိမ်တော်ကြီးလူမှုကြီးပတ်ဝန်းကျင်တားတကွဲမရတကွဲအဖေတကွဲအမေတကွဲအချစ်တကွဲဝေးလံခေါင်တီနေရာရောက်ပြီးဝန်းထဲချီခွဲဆုနှစ်မှုတွေနဲ့တန်တလွမ်းလျရတဲ့အချိန်ဂုံတရင်တွေမကောင်းတာကြီးကြားတဲ့အချိန်အဲ့မှာအတိတ်တရီနဲ့ဖြတ်ပါအဖေဦးအဖေမအမေဦးအမေမတိလိုက်ပါအဲ့ဒါဆိုရင်မိမိရဲ့အပုံနဲ့ရက်သွားလိမ့်မယ်အမားတွေလုံးမိမှုရှိတယ်နောက်ပြစ်စမအရွယ်86ကနေ90တာတာရရပါပဲမကြမ်းမာနေတဲ့တကြီးရွယ်ဦးတော်ကြမ်းမာလာမယ်အခက်ခဲလူအပ်နေတဲ့အဖိုးအဖွားဦးတွေအခက်ခဲပြည့်စုံမယ်လူကျင်တန်းကျင်တာလေးတွေလှုပ်ဖြစ်မယ်တခုတော့ရှိတယ်စိုးရင်စရာကောင်းတဲ့နေရာပတ်ဝန်းကျင်အတန်တွေကြားလိုက်မယ်အဲ့ဒီအချိန်မှာကိုယ်နဲ့မဆိုင်တယ်လို့မနေပဲနဲ့ကိုယ့်ရဲ့တတ်သည့်နားလည်တဲ့အတွေ့အကြုံပညာတွေနဲ့ဒါတွေတမီးတွေမီးတွေမြစ်တွေကိုစက်တော့ဥမာကြီးလို့အုပ်ပြီးတော့ပေးဝင်မြကောင်းတဲ့လမ်းညွှန်ကြားပေးပါကရကရာဒီဘွားကြီးဂျားတဲ့မှာမကောင်းတာကြီးပျောက်ပြီးကောင်းတာကြီးရောက်ဖို့နံပါတ်1လောက်ကမှအေးရဖရားမှာဘရားကျော်ကော်ပြီးငါပြောသည်ဖိကြလှုပ်ပြီးတော့တမာ9ညွန့်ကိုပါအိုးလေးတစ်ခုတည်းထည့်ပြီးအိမ်ရှိဝရန္တာမှာအမြင့်မှာခြိထားပါတစ်နှစ်လုံးခြိထားပြီးလားမကောင်းတဲ့ဟာကြီးရောက်မလာတော့ငှက်ခါရောက်မဲနဲ့ရောက်နှက်ပြရောက်ဒီညူရောက်ခဲရောက်နေဝစ်ပြီးအိရှိအိမ်နောက်တန်ရှင်းအောင်သာမင်္ဂလာတရင်မင်္ဂလာစကားပြောနှင်းစီပန်းကြောက်တွေဖယ်ပြ63လေးပတ်လဲဝါသနာပိုင်းထီမွေးထူအနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိမယင်ကြီးသောနတ်လူပြမသရဝါတို့ကိုယင်ချေးအောင်ဆုံးမတော်မူရ၌အတုမရှိအောင်ပွဲဝင်သောမြတ်စွာဘုရားကိုသားတော်တပည့်တော်ပူဇော်ပါရဲ့ဒါကြောင့်သားတော်တပည့်တော်မိသားစုမှာရင်ကျေးတိမ်မွေ့နူးညံ့တဲ့လူများတွေ့ရပါသည်ရန်သူမျိုး၅ပါးအန္တရာယ်များကင်းရပါသည်လို့ဆုတောင်းငွေအကြီးကျယ်လူချင်းတနင်းလာနံခွေးခူငါးငှဲ့ကြက်ကြောင်းအများကြီးအများကြီးလိုက်လိုက်ပြီးအကြီးကျယ်ကျွေးတေးသေးချာချာကျွေးစည်စနာထက်ကျွေးတလာတဲ့ငွေတွေဝင်လာလိမ့်မယ်ကရကရာဒီဘွားတွေမိသားစုအလုံးနေ့တည်းမင်္ဂလာနဲ့အတူချမ်းမြေ့တာယာကံကောင်းညံကောင်းဘဝကောင်းကြပါစေလို့ဆုတောင်းလိုက်ပါတယ်